ညကိုရီးယားကားကြီးအကြီးကောင်းပြီးတော့အဲ့ဒီဘယ်နဲ့ဆက်ရောက်တော့ပြန်သွားအောင်မလို့ကြောက်ကားအောင်မလဲလားပြန်လိုက်တော့ကွန်စီလာလေးအရင်မလိုက်အောင်ယူအလီမမီရဲ့နေဆိုညီမကားအောင်မလဲလားပြန်လိုက်ရတာအများကြီးညီမကိုရီးယားမင်းမီလူမျိုးပပလေးနဲ့ဖြစ်ဖြစ်ပုံစံလေးနဲ့ရတာသဘောကျတယ်အန်ဒရိုပုံစံရအချိန်နဲ့တိတ်မပေးရဘူးပြီးတော့ငွေရတဲ့ကိုယ်ရတလည်းအရင်ဆင်ပြေကိုရီးယားလူကတော့ထာ